Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်ကျွန်တော် add account ID field ဖြစ်တဲ့ဥစ္စာ reactivate လုပ်လို့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော်ပထမအနေနဲ့ကျွန်တော်ဒီ add account က register ဖြစ်တော့ခဲ့တဲ့ disable ဖြစ်တော့ခဲ့တဲ့ဆိုကျွန်တော်ဒီထဲမှာ request တပြီးပို့မဲ့ button highlight လေးဖြစ်နေပါတော့အခုဒါ main menu ဖြစ်နေ request တပြီးပို့လို့မရဘူးပထမအနေနဲ့ကျွန်တော်ဒီ register ဖြစ်လို့ရှိရင်ကျွန်တော်ဒီကနေ request တပြီးပို့လို့ရတယ်အဲ့ဒီ request တပြီးပို့တဲ့ခါမှာကျွန်တော်ဒီ map ပုံနေပြီး drive နေပြီးတခုကျွန်တော်တို့ ID တင်ရရှိရဲ့အဲ့ဒီ ID တင်တဲ့ခါမှာတလွဲတစ်ချက်ဖြစ်တော့အမှားတစ်ခုပါတော့ခဲ့တယ်ဒါမှမဟုတ်မသိနားမလည်နဲ့ချွင်းချက်ဖြစ်တော့ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်စဒီပုံစံဒီ ID confirmation field ဆိုပြီးဖြစ်တော့ခဲ့တယ် okay ဒီဥစ္စာဖြစ်တော့ဖြစ်ပြီးတော့ခဲ့ပြီဒီဥစ္စာကျွန်တော်ပြန်မှာ reactivate ဖြစ်အောင် 7% ဒီနေ့ဒီအားလုံးတစ်ခုချင်းကျွန်တော်လုပ်ပြရှင်းပြပေးမယ်ဖြစ်ပါတယ်အခုဆိုကျွန်တော်ဒီမှာကြည့်မစို့ request ပြီးပို့လို့မရပါဘူးဒီအတွက်လည်းကျွန်တော်အားလုံး step by step လုပ်ကျွန်တော်ပြပြမှာဖြစ်ပါတယ်ကျွန်တော် add account ID field ဖြစ်တော့ခဲ့ပြီကျွန်တော်ဒီ person account ကျွန်တော် ID တွက်တင်ရရှိအဲ့ဒီ ID တင်ပြီးမှကျွန်တော်တခြား process ကျွန်တော်ဆက်လက်ပြီးလုပ်တော့တဲ့ဥစ္စာရှိတယ်ဒီဥစ္စာကျွန်တော်တစ်ချက်တော့ပြီး check လုပ်ပြမယ် ID တင်ထားပြီးသားလား on ထားပြီးသားဆိုတော့ဥစ္စာပတ်သက်ကျွန်တော်တစ်ချက် person account ကျွန်တော်ဖွင့်ပြပါမယ် okay ကျွန်တော်ဒီမှာကျွန်တော်ဒါ match cherry ပေါ့နော်ကျွန်တော်ဒီ match ကြည့်မစလဲ okay နာမည် match cherry ဟုတ်တယ်okay ကျွန်တော်ဒီမှာကြည့်မဆိုသူ ID တင်ထားလုံးဝ field ဖြစ်နေဒီ ID ကိုကျွန်တော်ပြန် reactivate တင်ဖို့တင်ကျွန်တော်ပြပြမယ်တကယ်လို့ဒီနားနဲ့တင်လို့မြင်တခြားနေရာဥစ္စာနဲ့တင်တဲ့ဥစ္စာလည်းရှိအဲ့ဒီဥစ္စာကျွန်တော် video already လုပ်ပြီးကျွန်တော် link ဖို့ရှိရကျွန်တော်တင်ထားပြီးတဲ့ဥစ္စာရှိတယ်ဆိုတော့ကျွန်တော်တစ်ချက် ID တင်လိုက်ပါမယ် ID တင်ပြီးဆိုကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် not confirm ပေါ့နော်ကျွန်တော် upload ID ကျွန်တော်တစ်ချက်ယူလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် desktop နဲ့တွားတဲ့အတွက်ကျွန်တော်ဒီ desktop နဲ့ကျွန်တော်ယူပြီးတွားလိုက်ပါမယ်တကယ်လို့ဒီ phone user သမားဆိုတော့ပုံမှန်လွယ်ကူပါမယ်ကျွန်တော်ဒီ browser app တကယ် phone user ဆိုကျွန်တော်ဒီမှာ use mobile app ပေါ့နော်အဲ့ဒါလေးတစ်ချက်နေမယ်တစ်ချက်နေပြီကျွန်တော်ဒီမှာဆို ID တင်ရအောင်အများကြီးကျွန်တော်ဒီက CMO ဆိုပြီးနေတော့လို့ရှိရင်ကျွန်တော်အများကြီး password နဲ့တင်လို့ရ drive license တင်လို့ရတယ်ကျွန်တော် map ပုံတင်လို့ရပါတော့အများအပြည့်ကျွန်တော်ဒီ drive license နဲ့ map ပုံတင်တဲ့ဥစ္စာများတယ် password နဲ့တင်တဲ့ဥစ္စာများတယ်ပေါ့နော်ကျွန်တော်ဒီ national ID card နဲ့ကျွန်တော်တင်လိုက်ပါမယ် national ID card ဆိုတော့ကျွန်တော်တို့ဒီမြန်မာနိုင်ငံက map ပုံနဲ့တင်ခိုင်းတယ်ပေါ့နော် okay ကျွန်တော်ဒီမှာတင်လို့ရှိရင်ကျွန်တော်တစ်ချက်ကျွန်တော်ပြလိုက်ပါမယ်တချို့ကျတော့ဒီ ID တင်တဲ့မှာတလွဲတစ်ချက်ဖြစ်တဲ့ဥစ္စာကြောင့်မဟုတ်ဘူးကျွန်တော်ဒီမှာစာရအားလုံးဖတ်တော့ရတယ်ကျွန်တော်ဒီမှာလည်းအားလုံးပြရပါတော့ဒီတက်ပုံရတဲ့ခါမှာဒီမှာသူအမားပုံစံမျိုးပြထားပါတော့ကျွန်တော်ဒီမှာကြည့်လို့ဆိုရင်ဒီ map ပုံနဲ့တက်ပုံရတဲ့ဖုန်းအလင်းရောင်ဖုန်းအေးရောင်ပါလို့မရဘူးပြီးလို့ရှိရင်တစ်စောင်းပါညာပါလို့မရဘူး down ၄တောင်လုံးတေချာလေးပါအောင်ရိုက်ပြီးတော့ကျွန်တော် ID တင်လို့ရတယ်စက်လုံးနဲ့ကြီးကြီးလေးနဲ့ဖြစ်ပါစေတကယ်လို့ဒီ map ပုံနဲ့ပုံမှာ message ပါညာတင်လို့အဲ့ဒီ message အလုံး clear ရေးလုပ်ပြီးတင်တော့အဲ့ဒါမှလည်း approve ဖြစ်တော့မှာနော် okay ဒီဥစ္စာပြီးဆိုကျွန်တော်တစ်ချက်ကျွန်တော်ပြလိုက်ပါမယ်ပြန်ပြီးမှကျွန်တော်အစပြန်ရောက်တော့ခဲ့ပါနော်တကယ်လို့လူကြီးမင်းတို့ page မှာလည်းဒီပုံစံအတိုင်းဖြစ်နေတယ်လူကြီးမင်း account မှာဒီပုံစံအတိုင်းဖြစ်နေဆိုရင်ကျွန်တော်ဒီဆက်သွယ်မိမြင်နိုင်ပါတယ်ကျွန်တော်ဒီ video out description မှာကျွန်တော်ရဲ့ဒီ Viber နံပါတ်ရှိရဲ့ Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မှာဆွေးနွေးနိုင်ပါတယ် service လေးပေးဖို့နိုင်ပါနော် okay ကျွန်တော်ဒီနောက်ဆုံးတစ်ခုကျွန်တော်ပြောပြဒီ site ကဘယ် site လဲဆိုတချို့ပြောကြဒီ site နေမှာအရင်အနားဖြစ်ကြတယ်ဒီ site ကျတော့အနည်းဆုံး1500အမြောက်1000 pixel ဖြစ်ရမယ်အဲ့ထက်တည်လို့ရှိရင်မရပါဘူးနော်အဲ့ထက်ကြီးနေရတယ်အဲ့ထက်တည်မရပါဘူးအဲ့ဒီဥစ္စာကျွန်တော်ဒီဖုန်းနဲ့ဆိုလဲကျွန်တော်ဒီ edit လုပ်တော့ရတယ်ဒီဖုန်းနဲ့ဆိုတော့ edit မလုပ်ဘဲ direct တက်ပုံရိုက်ပြီးတင်တော့ရပါဘူးဒါ laptop user တွေဒါမှမဟုတ်ရင်ဒီ desktop user တွေအတွက်ပေါ့နော်ကျွန်တော်ပြောပြတာ okay ကျွန်တော်ဒီမှာဆိုရင် match cherry အားလုံးတူပြီးအားလုံး right ဖြစ်ပြီးဆိုကျွန်တော်ဒီ submit ဆိုအစားပို့လိုက်ပါမယ်ဒီပုံစံအတိုင်းဖြစ်တကယ်လို့ကျွန်တော်ဒီ site တည်တော့ကြည့်တော့ဆိုဒီမှာကျွန်တော်မလာပါဘူးဒီနောက်အနီအောင်စာလုံးနဲ့ပြမှာပေါ့နော်ကျွန်တော်ဒီမှာအခုတင်တဲ့ခဏလေးစောင့်ပြရမယ်တချို့ရဒီနေ့ submit ဖြစ်တဲ့တစ်ခါဒါflat ဆိုပေးပြီးထွက်တော့ဆိုရှင်အဲ့လို flat တွေပေးတော့ခင်တာ ID မအောင်ပါနော်ကျွန်တော်ဒီ ID တင်တဲ့ခါမှာကျွန်တော်ခုနပြောမိတော့ခဲ့ကျွန်တော်ဒီဖုန်းနံပါတ်နဲ့ဖြစ်ဖြစ်တခုနဲ့ကျွန်တော် two factor ခံရအောင်ဆို2 factor ခံပြီးတော့ကျွန်တော် ID တင်ရတယ်ကျွန်တော်ဒီမှာကြည့်မဆိုလဲ we are reviewing your informative ပေါ့နော်ကျွန်တော်ဆိုတဲ့ ID တင်တာဖြစ်ပါတယ်ပြီးလို့ရှိရင်ဒါဥစား24နဲ့ hour 48နဲ့အတိအကျ approve ဖြစ်မယ်များသောအားဖြင့်ကျွန်တော်ဒီနိုင်ပိုင်း approve ဖြစ်တာများတယ် okay ကျွန်တော်ဒီပုံစံပြတော့ပြီးပြီဆိုလို့ရှိရင်ကျွန်တော်တစ်ချက်လာမယ်အဲ့လောက်တင်ပြီးပြီလားဆိုအဲ့လောက်တင်မပြီးသေးဘူးတချို့ဥစ္စာဆိုကျွန်တော်ဒီနေ့ဆိုလုံးဝ green tick mark နဲ့ပြပြီးမှကျွန်တော်ဒီနေ့ ID field ဆိုပြတော့ဆိုရှိအောင်အဲ့ဒီဥစ္စာကျွန်တော် video လုပ်ပြီးကျွန်တော်တင်ပေးပါမယ် video လုပ်စားငယ်ရှိနေအလုပ်မှာအားသေးတယ်ပတ်သက်ပြီးပေါ့နော်အားလုံးဒီ video လေးကိုတခြားလေးရှိတော့ skip လုပ်ပဲရှိတော့ကျွန်တော်ဒီနေ့ကနေပြီးတော့ခဲ့ပြီဆိုရင်နောက်တစ် step တစ်ခုနှစ်ခုကျွန်တော်တွားရအောင်ဆိုရှိအဲ့ step လေးကျွန်တော်တစ်ချက်ရတော့ပြန်ကျွန်တော်ဒီမှာ link တစ်ခုဖွင့်လာရှိရဲကျွန်တော် link တစ်ခုဖွင့်ပြန်အရင်ကြာပါမယ်ကျွန်တော်ဒီမှာဆိုရင် what from ID doesn't Facebook accept နော်ကျွန်တော်ဒီမှာကြည့်မစိုးဒီ site အားလုံးဖတ်တော့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအခုနကပြောတော့ ID တင်မဲ့ accept ပါတယ်နော်ဒီ site အားလုံးဒီလိုမျိုး right click ထောက်ပြီးကျွန်တော်ဒီမှာဆိုရင် translate English မှာနဲ့ဒီကနေကျွန်တော်တစ်ဆင့်မြန်မာနဲ့ပြောင်းပြီးမှဖတ်တော့ရတယ်ဒါပေမဲ့အများအပြားအားလုံးကတော့ English ကျွမ်းကျင်ကြပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီအခုနကဒီ ID ကိုပဲကျွန်တော်ဒီမှာပြန်တစ်ချက်ထည့်ရပါမယ်ရမရဆိုတော့ option ပတ်တဲ့အားလုံးတစ်ခုချင်းကျွန်တော်ပြောပြပေးမယ်ဒီနေ့အောက်ဆင်းတော့မယ်
okay ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ရှိမှဒီမှတ်ပေါ်နေများဆိုဒီ customer ရဲ့ဥစ္စာအလုံးပါဆိုတော့ဒီမှာခဏဆောင်မယ်သူကဒီ ID တစ်ချက်သူ check လုပ်နေပါတော့သူက site တွေပါအားလုံး check လုပ်နေ okay ကျွန်တော်ဒီမှာထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီနဲ့ send ဆိုတော့ပို့ချင်မယ်တကယ်လို့ဒီ send ပို့လို့မရလို့ရှိရင်လည်းအခြား step တစ်ခုကိုပြုပြင်ပြီးပြန်ဒီနောက်ပြန်တစ်ဆင့်ပြန်ပို့ရရှိရ video skip လုပ်မှလည်း video skip လုပ်လို့ရှိရင်တချို့ကျနားလည်မှုလွယ်သွားခဲ့မယ် okay ကျွန်တော်ဒီမှာ submit ပို့လို့မရ from not submit slip not submit slip ကျွန်တော်ဒီရောကျွန်တော်တစ်ချက် register လုပ်ဖို့လိုရပါတယ်ကျွန်တော်ဒီ add account ID ကိုပေါ့နော်အဲ register လုပ်ဖို့လို့ကျွန်တော်တစ်ခါတည်းပြောပြပေးပါမယ်Okay အခုနကကျွန်တော် link နေကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာလို့ရှိရင်ကျွန်တော်တို့ get start ဆိုရှိဒါလေးကျွန်တော်တစ်ချက်နေမယ်ကျွန်တော်ဒီဥစ္စာ link နဲ့ရှိအောင်ကျွန်တော်ဒီမှာပေါ့နော်ဒီ meta data ဆိုပြီးကျွန်တော်ဒီဥစ္စာတစ်ချက်ရိုက်ထည့်လိုက်ရင်ကျွန်တော်ဒီနေရာရောက်လာမယ်ပြီးရင်ကျွန်တော် get start နေမယ်Okay get start နေလို့ရှိရင်ကျွန်တော်ဒီမှာအခုနကတော့ကျွန်တော်ဒီ account ရဲ့ profile ဥစ္စာပေါ်လာတယ် profile ပေါ်လာပြီးကျွန်တော်က step 3 share ဒီ step 3ခုလို့ကျွန်တော်တစ်ချက်သွားရမယ် confirm တစ်ချက်နေမယ် move on continue ပါ continue ချက်နေပြီးကျွန်တော်ဒီ Gmail ဟုတ်လားပြောဟုတ်တယ်နော်တကယ် Gmail မှာ message ပါလာတယ် confirm လုပ်ပေးလို့ရပါတယ်ကျွန်တော် confirm နဲ့ email မှာနော် email စာလိုင်းတစ်ချက် confirm လုပ်ပေး confirm လုပ်ပေးပြီးဆိုကျွန်တော်ဒီမှာဆိုကျွန်တော်ဒီဥစ္စာကျွန်တော်ကိုကြိုက်တဲ့ဥစ္စာနဲ့ယူချက်တော့လို့ရတယ်ဒီ own founder ဘာညာပေါ့ကျွန်တော်ဒီ marketer အကြောင်းတစ်ချက်ယူလိုက်ပါမယ်ဒီများတာအဖြစ်ကျွန်တော်ပြောချင်တယ်ဒီဈေးရောက်တဲ့လူဘာညာဒီ marketer တစ်ချက်ယူတော့ဒါမှမဟုတ်ဒီဥစ္စာယူပြီးတော့တခြားဥစ္စာယူတော့လို့ရတဲ့အတိုင်းပဲရားထဲမှာ issue ရဖြစ်တယ်ပေါ့နော်တကယ်ဒီ add ID နဲ့ပတ်သက်ဒီမှာဒီတကယ်ဒီ attach လုပ်ချင်တဲ့ဒီ add ဒီ business account ကို verify လုပ်ချင်တဲ့ဆိုတာညာဆိုပြီးပြောလို့ရပါတော့ကျွန်တော်လုပ်ပေးပါတယ်ဒီ business verify မလုပ်ထားလို့ရှိရင်လည်း add account ခဏခဏကြာတာရှိရပြီးလို့ရှိရင်ကျွန်တော်အခုနပြောတဲ့ဥစ္စာနော်ကျွန်တော်ဒီဥစ္စာကျွန်တော်ဒီ green tick မှမဖြစ်သေးဘာညာဆိုလေအဲဒီဥစ္စာမှာကျွန်တော်ဒီ boost လုပ်တဲ့အခါ problem ဘာညာဖြစ်ဖို့နိုင်တယ်နော် okay ကျွန်တော်ဒီမှာဆိုလို့ရှိရင်အားလုံးဖတ်သွားပြီးနိုင်တယ် please ဒီကနေ့တစ် step blogger တော့ဖတ်နေဘာညာဆိုသူပြောတာ okay ကျွန်တော်ဒီဥစ္စာရလဲကျွန်တော်ဒီမှာဆိုရင် create the app နော် create app ဆိုတော့ကျွန်တော်ဒီ business account ဥစ္စာပါနော်ဒါကြောင့်ကျွန်တော်ဒီ ID field ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြောပြဖြစ်ပါကျွန်တော်ဒီဥစ္စာဒီ complete teaching နဲ့ဆိုလို့ရှိရင်ကျွန်တော် channel မှာတစ်ချက်တွက်ကြည့်ပါဒါမှမဟုတ်ကျွန်တော်ရဲ့ page မှာတွက်ကြည့်ပါကျွန်တော်အားလုံးလောက်ထားပြီးတဲ့ဥစ္စာရှိဒီ app ဆိုတော့ဘာလဲဆိုတော့ဥစ္စာပတ်သက်ပြီးကျွန်တော်ဒီ business setting မှာကျွန်တော်ဒီထဲရဥစ္စာရှိရပါနော် okay ဒီ add ချက်နေလိုက်မယ်Okay ကျွန်တော်အခုနဒီ add ကိုကျွန်တော်ရေးလိုက်ပြီးကျွန်တော်ဒီမှာ business ကိုရေးတော့လိုက်ရတယ်ကျွန်တော်ဒီ customer မှာကျွန်တော် game မှာဆိုလဲကျွန်တော်ဒီမှာ gaming ဘာညာအားလုံးရှိရ wall plus ဘာညာပေါ့နော် Okay ကျွန်တော်ဒီမှာ business ကျွန်တော်တစ်ချက်ရေးပြလိုက်မယ်ဒီ page owner ဒီ account owner နဲ့တူလဲဒီဈေးရောင်းဈေးဝယ် online နဲ့ဈေးရောင်းနဲ့တယောက်ဆိုတော့ကျွန်တော်ဒီဥစ္စာအားလုံး Okay ကျွန်တော်ဒီမှာဆိုလို့ရှိရင်နာမည်တစ်ခုထည့်ပြရအောင်နာမည်ကဒီ new add new add NARK ပါကွာ Okay ကျွန်တော်ဒီဥစ္စာကျွန်တော်ဒီ business နဲ့ okay နော်ဒီနေ့မှာကျွန်တော်ချက်ကြည့်မယ် okay နော်ပဲ okay ကျွန်တော်ဒီဥစ္စာပြီးဆိုကျွန်တော်ဒီမှာ create app ဟောနော် create app ဆိုကျွန်တော်ဒီ account ရဲ့ password ထည့်မယ် submit ကျွန်တော်ဒီဥစ္စာတစ်ချက်ကျွန်တော် confirm လုပ်တာပါနော် routine ဖြစ်နေခဏလေးစောင့်ပေးပါအခုနောက်ပိုင်းဘာလို့လဲ internet ကနည်းနည်းလေးနေပြမှုရှိရင် internet ကိုလည်းနေအောင်ဖုန်းထိုးပြီး complain လုပ်မှရမယ်အလုပ်လုပ်ရရင်အနောက်ရှေ့ဖြစ်တယ် laptop ကလည်း RAM တွေပါ16ရှိ CPU ဆိုအရင်မြင့်နေအောင်ရှိတယ်ပေါ့နော်အကြောင်း Okay ကျွန်တော်ပြီးပြီဆိုကျွန်တော်ဒီမှာဆိုရင် app ID ဆိုပြီးကျွန်တော်ဒီမှာဒီ ID ကျွန်တော်အဓိကလောက်တာပေါ့နော်ကျွန်တော်ဒီမှာဆိုရင်မပြမယ်ကျွန်တော်ဒီမှာ1ခု6ခုဒီဥစ္စာကျွန်တော်ဒီ ID ကျွန်တော်အဓိကလောက်တာဖြစ်ပါတယ်ဒီ ID လောက်ပြီးဆိုကျွန်တော်ဒီတခြားနေရာတော့ထည့်တဲ့ဥစ္စာရှိအောင်ကျွန်တော်ဒီနေရာမှာထည့်စရာမျိုးဒီနေရာမှာကျွန်တော်အခုနကတော့ဒီ affiliate ပို့ဖို့အတွက်ကျွန်တော်အဓိကလောက်တာပေါ့နော် Okay ကျွန်တော်ဒီမှာဆိုရင်ဒီ site ကျွန်တော်ဒီမှာဒီ site ကတစ်ဆင့်သွားလိုက်ရပါတော့ဒီဥစ္စာတော့ပြီးကျွန်တော်ဒီမှာ ID confirm entity ပေါ့နော်ပြန်လာမယ်ဗီဒီယိုလေးနည်းနည်းရှည်သွားရင်တီးခံပေးကြပါကျွန်တော်အားလုံးဗီဒီယို9မိနစ်နဲ့ကျွန်တော် upload လုပ်ပေးချင်ကျွန်တော်ဗီဒီယို short လုပ်လို့ရှိရင်ကျွန်တော်လည်းဗီဒီယို edit လုပ်ရ export လုပ်ရင်မြင်တယ်ပြီးလို့ရှိရင်လည်း short ဗီဒီယိုလုပ်ရင်အားလုံးကနားမလည်ကြဘူးဖြစ်နေတဲ့အတွက်ကြောင့်မို့ Okay ကျွန်တော်ဒီမှာအခုနနေရာပြန်ရောက်လာအခုနပြန်နေရာရောက်လာပြီဆိုတော့ဒီစာအားလုံးဖတ်သွားပါအားလုံးဖတ်သွားပြီကျွန်တော်ဒီမှာချုံကို file ဆိုရှိရဒီနားကျွန်တော်ဒီ document add လုပ်တော့မှာပေါ့နော်ကျွန်တော်ဒီနည်းနည်းအောက်ဆင်းလာမယ်အောက်ဆင်းလာပြီးကျွန်တော်တစ်ချက်စီမှာနည်းနည်းကြော်ဝိုင်းနေတွေ့Okay ဒီမှာလေး
လေးစောင့်ပေးမယ်ဒီမှာကျတော့ဒီအဲ့ဒီ site တွေအောင် check လုပ်နေ site တွေ right ဖြစ်တဲ့ကျွန်တော်ဒီကပို့ရမယ်တချို့ကျရှိရဒီ tab ပုံရဲ့ပြီးသားကလည်းမဟုတ် tab ပုံကဒီကျွန်တော်ကင်မရာဒီ HD ကင်မရာရိုးရိုးကင်မရာဒီကင်မရာပိုင်းဆိုင်မှာဖုန်းနဲ့ရိုက်တဲ့ဆိုရင်အဲ့ဒီကင်မရာ setting နဲ့တစ်ချက်ဝင်ကျွန်တော်1.80 လောက်ပါဒါမှမဟုတ်နဲ့720 quality လောက်ထားပါ1:1 quality လောက်ထိုင်ပို့ပြီးအဆင်ပြေ HD မှတိုင်သူတို့ accept လုပ်တယ် HD မဟုတ်လို့ရှိရင်တော့ Facebook team မှာငင်းပြလိုက်တော့ပါပဲကျွန်တော်ဒီ sensor ဆိုပို့လိုက်မယ်အခုတစ်ခါအောင်မြင်မလားမအောင်မြင်တော့ကျွန်တော်တစ်ချက်ကြည့်လိုက်အောင်ပေါ့နော် routine ဖြစ်နေတစ်ချက်လေးစောင့်ပေးပါဒီနေရာမှာနည်းနည်းကြာတယ်သူကတစ်ချက် check up လုပ်တဲ့အတွက်ကျွန်တော်ဒီမှာကြည့်လို့ဆိုရင် form submitted successfully ပေါ့နော်ကျွန်တော်စပလက်လုံးအောင်မြင်တော့ကျွန်တော် entity document successfully submitted ဆိုကျွန်တော်ဒီကနေဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ okay ချက်နေလိုက်ပါမယ်တကယ်လို့လူကြီးမျိုးဥစ္စာမလဲဒီပုံစံအတိုင်းဖြစ်နေတယ်ပြုပြင်အခက်အခဲဖြစ်နေတယ်လောက်ရအခက်အခဲဖြစ်နေကွန်ပျူတာမရှိဘူး desktop မရှိဘူးဒါမှမဟုတ်လို့ရှိရင်လောက်ရအလုပ်ရှုပ်တယ်ဆိုရင်ကျွန်တော်တို့ contact လုပ်မှတစ်ချက်မြင်မြန်နိုင်ပါတယ်ဆွေးနွေးနိုင်ပါတယ် service တော့ပေးနေကျွန်တော် service ပြီးကျွန်တော်လုပ်ပေးပါတယ်ကျွန်တော်ဒီမှာကျွန်တော်ဆို individual verified platform ကျွန်တော်ဒီမှာကြည့်မစအောင်မှာဆိုရင်ကျွန်တော်ဒီမှာ interview ထဲမှာရှိတယ်ပေါ့နော် interview ထဲမှာရှိလို့ဒါတိတ်မကြပါတော့ရက်ပိုင်းအတွင်းမှာပြန် approve ပြန်ဖြစ်တာဖြစ်တယ်တချို့ကျရှိအခုကျွန်တော်လူရဲ့နားလည်းကဘာတဝမ်းမှာယောဂရဲ့အကြောင်းဒီဘယ်လိုမှလဲငပိကာလာအချင်းကြောင့်မို့ဒီ Facebook team ဖက်ကမှလည်းလူတွေမရှိဘဲနဲ့လူအနေပါတာရှိမှစက်ကရိယာနဲ့ automatic တွားတဲ့အတူတူနည်းနည်းကြာချင်းပြည့်ချင်းရှိတယ် normal အဖြစ်24နဲ့ကြာတယ်ဆိုရင်48နဲ့ကြာတယ်ဥစ္စာရှိ39နဲ့ကြာတယ်ဥစ္စာရှိအဲ့တို့ကြောင့်နည်းနည်းလေးအချင်းတော့ပြောလို့မရဘူးเนาะကျွန်တော်ဒီ peak 2018 2019 2020လောက်တော့ဆိုကျွန်တော်ဒါ24 hours လုံး upload done ဖြစ်သွားမှာပေါ့เนาะဒီ verify ဖြစ်သွားမှာပေါ့เนาะOkay ကျွန်တော်ဒီဥစ္စာတစ်ချက်ပြောပြပြီးပြီဆိုလို့ဒီလောက်တင်ကျွန်တော်ပြီးတော့ခေဒီလောက်ဆိုကျွန်တော်စောင့်ဖို့လို့ interview ဖြစ်တော့အခုနေ့ကျွန်တော်ဒီပြောတဲ့ဥစ္စာမှာနော်ဒီ ID ဘာညာဘယ်လိုထည့်ရလဲဘာညာထည့်ရဆိုဥစ္စာပတ်သက်ကျွန်တော်တစ်ချက်ပြန် account quality နေရာကြီးတော့ပြမှာဒီကုန်းကျွန်တော်ဖြုတ်ပေးလိုက်ပါမယ်နော်ဒီ minute ကလည်းအခုတော့မှဒီ7 minute ကျော်နေပြီဆိုတော့ကျွန်တော်ဒီမှာဒီကောင်တစ်ချက်အသေးဖွင့်ပြမယ် Okay ကျွန်တော် business setting ကိုဖွင့်လို့ရှိရင်ကျွန်တော် business manager ပြန် business manager ရောက်လာပြီဆိုရင်ဒီ page owner ဒီ account owner ဥစ္စာ business manager လည်းမရှိသေးဘူးဖြစ်နေတယ်အဲ့ဒါကြောင့်ကျွန်တော်မှာ business manager ဆိုတဲ့ create account ဘာညာလုပ်ပြီးကျွန်တော်ဒီကနေအားလုံးလုပ်တော့ရမှာပေါ့နော်ဒီဥစ္စာကျတော့ကျွန်တော်နောက်မှကျွန်တော်လုပ်ပြတော့မယ်ဘာလို့ဆိုရင် video အရင်ရှင်းတော့ခဲ့မှာပေါ့နော် Okay ဒီနေ့ဒီ blog အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးမှအခက်အခဲဘာညာရှိရင်ကျွန်တော်ကို video ရဲ့ out description မှာကျွန်တော်ရဲ့ဒီ Viber ဖုန်းနံပါတ်ရှိတယ် Viber ဖုန်းနဲ့တစ်စက်ကျွန်တော်ဆက်သွယ်မိနေပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်